မင်္ဂလာပါခမီမီဒီယာနေပြန်လဲကြိုဆိုပါရစေအခုချိန်မှာတော့ခမီမီဒီယာနေတပတ်အတွင်းတင်ဆက်ခဲ့တဲ့သတင်းတွေကကောင်းလို့ရသတင်းတွေကိုစူးစီးတင်ဆက်သွားမှာဖြစ်ပါတယ်မင်းတပ်မြို့နယ်ကြေးရွာနေရွာကိုအကြမ်းဖက်စစ်တပ်စစ်ကြောင်းကစီးနင်း၍လူရက်ကမီးရှို့ဖျက်ဆီးကံပလက်မြို့နယ်တိုက်ပွဲတွင် CPU CPA အဖွဲ့ဝင် CDF မတူပီရဲဘော်တူမြင့်မြတ်စွာကြဆုံးချင်းမျိုးသားတက္ကသိုလ်ကအကျိုးကောလိပ်ဒီပလိုမာသင်တန်းတတိယအသုတ်ခေါ်ယူမင်းတပ်မြို့နယ်တနေရာကိုကျမ်းပတ်စစ်တပ်ကလေကြောင်းဖြင့်ဘုံကျဲတက်ခိုက် CDF အရှိုစခန်းအားလုံးနဲ့ခြေရွာဒေသခံလူနာ136ဦးကို CDF အရှိုကစေဝါကုသမှုပေးလိုက်တူခြေရွာနဲ့ရီကော်ဒါမျိုးကြားလမ်းမကြီးကိုပုံမှန်အသုံးပြုနိုင်ပြီဖြစ်ကြောင်း CDF ဟွာငိုရန်ကအသိပေးပလောဝမြို့နယ်အုတ်တလင်းချောင်းထဲရှိခြေရွာ300ရှိကလေးသူငယ်များအပါအဝင်လူငယ်30ကျော်ကို KPF အဖွဲ့ကအတင်းအဓမ္မဖမ်းဆီးခေါ်ဆောင်အော်တိုတောင်အနီးဝန်းကျင်ကိုအကြမ်းဖက်စစ်တပ်ကလေကြောင်းဖြင့်ဘုံကျဲတိုက်ခိုက်အိုက်ဇောတွင်ဇိုတုံချင်းလူငယ်တဦးမတော်တဆရေနစ်သေဆုံးအဆရှိတဲ့သတင်းတွေကိုကြည့်ရှုနားဆင်ရမှာဖြစ်ပါတယ်ချင်းပြည်မင်းတပ်မြို့နယ်ထင်ချောင်းနဲ့ကြောက်ဥတင်ကျေးရွာတို့ကိုကျမ်းပတ်စစ်တပ်စစ်ကြောင်းကစီးနင်း၍လူရက်ကပြည်သူနေအိမ်များနဲ့စွန့်စားဆောင်များကိုမီးရှို့ဖျက်ဆီးခဲ့ကြောင်းဒေသခံများနဲ့စီးရဲသတင်းရင်းမြစ်မှသိရသည်မေလ29ရက်နေ့ညပိုင်းတွင်ကြောက်ထုအမြောက်တပ်ရင်းအာမတ368မှထွက်လာသည့်အကြမ်းဖက်စစ်အုပ်စုနှစ်ဖွဲ့အနက်မင်းတပ်မြို့ဘက်သို့ဦးတည်စစ်ကြောင်းထိုးလာသည့်စစ်အုပ်စုသည်မေလ30ရက်နေ့နေ့လယ်ပိုင်းတွင်ထင်ချောင်းနှင့်ကြောက်ဥတင်ကျေးရွာတို့ကိုစီးနင်းပြီးနောက်ဖောက်ထွင်းလူရက်ကညနေပိုင်းတွင်လူနေအိမ်များနှင့်စွန့်စားဆောင်များကိုမီးရှို့ဖျက်ဆီးခဲ့ကြောင်းဒေသခံများကဆိုသည်မကွေးတိုင်းစောမြို့နယ်အကျော်ဖြစ်တဲ့မင်းတပ်မြို့နယ်တဲစဝင်တဲ့ရွာတွေကိုစစ်ကြောင်းကရောက်နေပြီးတော့မီးရှို့တာတွေလုပ်နေကြတာပါနေအိမ်တွေဖောက်ထွင်းခိုးယူတာတွေလုပ်ပြီးတော့ဖျက်ဆီးတာတွေမီးရှို့တာတွေလုပ်ကြတာပါစွန့်စားဆောင်တွေကိုတော့မီးရှို့ကြတာပါနေအိမ်တွေဘလောက်ပျက်စီးသွားတာလဲဆိုတော့မသိရသေးဘူးလို့ဒေသခံတဦးကပြောသည်လက်ရှိတွင်ကျမ်းပတ်စစ်တပ်စစ်ကြောင်းများသည်ထင်ချောင်းရွာတဲ့အပြင်စေဒီကုန်းကျုပ်ဥတင်ကျေးရွာသွားသည့်လမ်းစုံတရားအနီးနှင့်ဆံရွာဖက်သို့သွားသည့်လမ်းစုံနေရာများတွင်ဖြန့်ကျက်နေရာယူထားကြောင်းသိရသည်ထို့ပြင်ကြောက်ထုအမြောက်တပ်အာမတ368မှထွက်လာသည်အင်အား300ဝန်းကျင်ပါနောက်ထပ်စစ်ကြောင်းတစ်ကြောင်းသည်လည်းစောမြို့နယ်ခူချောင်းကံချောင်းနှင့်ကြောက်စစ်ကျေးရွာများကိုစီးနင်းလူရက်နေပြီးဒေသခံတော်လှန်ရေးတပ်ဖွဲ့များနှင့်လည်းထိတွေ့တိုက်ပွဲဖြစ်ပွားကြောင်းသိရသည်ချင်းပြည်ကံပလက်မြို့နယ်တိုက်ပွဲတွင် CPU CPA အဖွဲ့ဝင် CDF မတူပီရဲဘော်တူမြင့်မြတ်စွာကြဆုံးခဲ့ကြောင်းသိရသည်ချင်းပြည်တောင်ပိုင်းသို့အင်အားအလုံးရင်းဖြင့်စစ်ကြောင်းထိုးလာသည်အကြမ်းဖက်စစ်တပ်နှင့်ချင်းတော်လှန်ရေးပူးပေါင်းတပ်တို့ပြင်းထန်တိုက်ပွဲဖြစ်ပွားနေစဉ်အတွင်းမေလ30ရက်နေ့တွင် CDF မတူပီရဲဘော်စလိုင်းဇော်ရန်နောင်သည်မြင့်မြတ်စွာကြဆုံးခဲ့ကြောင်းသိရသည်ကြဆုံးသောရဲဘော်စလိုင်းဇော်ရန်နောင်သည်မတူပီမြို့ပေါ်ဒေသခံဖြစ်ပြီးစစ်တပ်အာဏာသိမ်းယူပြီးနောက်အာဏာသိမ်းမှုဆန့်ကျင်ရေးလူထုတပိတ်များတွင်တက်ကြွစွာပါဝင်လှုပ်ရှားခဲ့သည့်လူငယ်တဦးဖြစ်ကြောင်းသိရသည်လက်ရှိတွင်ချင်းပြည်နယ်တောင်ပိုင်းကံပလက်မြို့နယ်အတွင်းနေစဉ်နှင့်အမျှအကြမ်းဖက်စစ်တပ်နှင့်ချင်းတော်လှန်ရေးပူးပေါင်းတပ်ဖွဲ့များအကြားတိုက်ပွဲများဆက်လက်ပြင်းထန်နေကြောင်းသိရသည်ချင်းမျိုးသားတက္ကသိုလ်ကအကျိုးကောလိပ်ဒီပလိုမာသင်တန်း Diploma in Community Development တတိယအသုတ်အတွက်လျှောက်လွှာခေါ်ယူနေကြောင်းယနေ့ဇွန်လ1ရက်နေ့တွင်ချင်းပြည်အစိုးရပညာရေးဝန်ကြီးဌာနကထုတ်ပြန်သည်ချင်းမျိုးသားတက္ကသိုလ် The Chin National University CNUE အကျိုးကောလိပ်ဒီပလိုမာသင်တန်း Diploma in Community Development တတိယအသုတ်ကို2026ခုနှစ်ဇူလိုင်လပထမပတ်တွင်စတင်ဖွင့်လှစ်မည်ဖြစ်သောကြောင့်2026ခုနှစ်ဇွန်လ22ရက်နေ့တွင်နောက်ဆုံးထား၍လျှောက်ထားရမည်ဖြစ်ကြောင်းချင်းပြည်အစိုးရပညာရေးဝန်ကြီးဌာနကဆိုသည်လျှောက်ထားလူသူများသည်2021ခုနှစ်2025ခုနှစ်အတွင်းအခြေခံပညာပြီးမြောက်ကြောင်းလက်မှတ် BECC of Chinland MOE or NUG MOE ရရှိထားသူများဆရာနာသိမ်းမှုကြောင့်တက္ကသိုလ်ဆက်မတက်နိုင်တော့ဘဲရန်နာထားသူများဖြစ်ရမည်အိန္ဒိယနိုင်ငံများမှ Grade 12အောင်မြင်ခဲ့သူများGED General Education Development စာမေးပွဲဖြစ်ဆိုအောင်မြင်ထားသူများနှင့် IGCSE International General Certificate of Secondary Education စာမေးပွဲဖြစ်ဆိုအောင်မြင်ထားသူများဖြစ်ရမည်ထို့ပြင်တိုင်းသားပညာရေးစနစ်များမှအထက်တန်းပညာပြီးမြောက်အောင်မြင်ထားသူများ
အကျိုး College Diploma သင်တန်း Diploma in Community Development ဒုတိယအသုတ်လျှောက်ထားခဲ့သောသူများကိုဦးစားပေးရွေးချယ်သွားမည်ဖြစ်ကြောင်းဆိုသည်မှတ်ချက်အနေဖြင့်ပညာရေးအဖွဲ့ချင်းမျိုးသားတက္ကသိုလ်၏ဆုံးဖြတ်ချက်သည်သာလျှင်အတည်ဖြစ်ပြီးလိုအပ်သောပညာအရေးချင်းများလက်မှတ်အထောက်ထားမိတ္တူများသက်ဆိုင်ရာမြို့နယ်ဒေသပြည်သူ့အုပ်ချုပ်ရေးအဖွဲ့ပညာရေးဌာန၏ထောက်ခံစာများပူးတွဲထည့်ပေးရမည်ဖြစ်သည်ထို့ပြင်အချိန်မီမရောက်ရှိသောလျှောက်လွှာများနှင့်ပြည့်စုံစွာမဖြည့်သွင်းထားသောလျှောက်လွှာများကိုထည့်သွင်းစဉ်းစားမည်မဟုတ်ကြောင်းနှင့်အိန္ဒိယနိုင်ငံများမှ Grade 12အောင်မြင်ထားသူများသည်အောင်လက်မှတ်အပြင်ကျောင်းအုပ်ထောက်ခံစာပါပူးတွဲတင်ပြနိုင်ရမည်ဟုဆိုသည်လျှောက်ထားသူများသည်သင်တန်းပြီးဆုံးသည့်အထိအမှန်တကယ်တက်ရောက်နိုင်သူဖြစ်ရမည်ဖြစ်ပြီးဝင်ခွင့်ရပါကတက္ကသိုလ်ဘက်ကပြန်လည်အကြောင်းကြားပေးမည်ဟုပြောသည်လျှောက်လွှာကိုအောက်ဖော်ပြပါလင့်တွင်ဓာတ်ရိုက်ဝင်၍တော်၎င်း Google Form ဖြင့်လျှောက်လွှာဖြည့်ဆို့ရန်အစီအမပြေသူများအနေဖြင့် Chin National University@gmail.com ကို Word Form တောင်းခံနိုင်ကြောင်းချင်းပြည်အစိုးရပညာရေးဝန်ကြီးဌာနကထုတ်ပြန်ထားသည်ချင်းပြည်မင်းတပ်မြို့နယ်တနေရာကိုဇွန်လ2ရက်နေ့နံနက်ပိုင်းတွင်ဂျမ်ဘတ်စစ်တပ်ကလေကြောင်းဖြင့်ဘုံကျဲတိုက်ခိုက်ခဲ့ကြောင်းကနဦးသိရသည်မင်းတပ်မြို့နယ်တနေရာကိုဂျမ်ဘတ်စစ်တပ်၏တရားဥလီတပ်မှတက်လာသည့် Jet Fighter 2စီးဖြင့်နံနက်6နာရီ6နာရီ5မိနစ်6နာရီ19မိနစ်နဲ့6နာရီ24မိနစ်တို့တွင်တစ်ကြိမ်ဘုံနှလုံးဖြင့်4ကြိမ်စုစုပေါင်းဘုံ8လုံးကျဲချခဲ့ကြောင်းလေကြောင်းတိုက်ခိုက်မှုသတင်းကိုအမြဲတင်ဆက်ပေးနေသော HKL ကဆိုသည်အဆိုပါလေကြောင်းတိုက်ခိုက်မှုကြောင့်အထိခိုက်အပျက်စီးများကိုတီးခြားအတည်ပြု၍မရသေးပေ CDF အရှိုး၏စခန်းအားလုံးနှင့်ကြေးရွာဒေသခံလူနာစုစုပေါင်း136ဦးကို CDF အရှိုးကမေလအတွင်းစေဝါကူးသမှုပေးခဲ့ကြောင်းဇွန်လ2ရက်နေ့တွင်ထုတ်ပြန်ထားသည်ပြီးခဲ့သည့်မေလ1ရက်နေ့မှ31ရက်နေ့အထိတလတာအတွင်း CDF အရှိုးကစေဝါကူးသမှုပေးရာတွင်တပ်ဖွဲ့ဝင်35ဦးတပ်မိသားစု3ဦးအကျဉ်းသား5ဦးအရက်သား92ဦးနှင့်ခိုးလုံသူ2ဦးစုစုပေါင်း136ဦးကိုစေဝါကူးသမှုပေးနိုင်ခဲ့ကြောင်း CDF အရှိုးကဆိုသည်ယခုကဲ့သို့စေဝါကူးသမှုများပေးနိုင်ရန်စေဝါအလှတီးခြားပံ့ပိုးပေးကြသောပြည်တွင်းပြည်ပမှဝန်းရံထောက်ပံ့ပေးသူများမိဘပြည်သူများကိုစား CDF အရှိုးကကျေးဇူးတင်ရှိကြောင်းနှင့်မှတ်တမ်းတင်ထားသည်ဟွန်ဂိုရန်ဒေသအတွင်းလုံခြုံရေးအရအသွားအလာကန့်သတ်ထားသည့်လိုက်တူကျေးရွာနှင့်ရီခေါ်ဒါမြို့ကြားလမ်းမကြီးကိုယနေ့ဇွန်လ2ရက်နေ့မှပြန်လည်၍ပုံမှန်အသုံးပြုနိုင်မည်ဖြစ်ကြောင်း CDF ဟွန်ဂိုရန်ကအသိပေးထုတ်ပြန်သည်လိုက်တူကျေးရွာနှင့်ရီခေါ်ဒါမြို့ကြားလမ်းမကြီးကိုဇွန်လ2ရက်နေ့မှစ၍ပုံမှန်အသုံးပြုချိန်နနက်6နာရီမှည9နာရီအတိုင်းပြန်လည်အသုံးပြုနိုင်မည်ဖြစ်ကြောင်း CDF ဟွန်ဂိုရန်ကအသိပေးသည် CDF ဟွန်ဂိုရန်နေဖြင့်လုံခြုံရေးလိုအပ်ချက်အရအဆိုပါလမ်းမကြီးကိုပြီးခဲ့သည့်မေလ21ရက်နေ့ကနနက်6နာရီမှ10နာရီအတွင်းနှင့်ညနေ9နာရီမှ9နာရီအတွင်းသာဖြတ်တန်းသွားလာခွင့်ပြုကြောင်းထုတ်ပြန်ခဲ့ခြင်းဖြစ်သည်လုံခြုံရေးလိုအပ်ချက်အရထုတ်ပြန်ချက်များအားလေးစားလိုက်နာပေးကြသည့်လမ်းအသုံးပြုသူမိဘပြည်သူများအပေါ်အထူးကျေးဇူးတင်ရှိကြောင်း CDF ဟွန်ဂိုရန်ကဖော်ပြသည်ချင်းပြည်ပလောဝမြို့နယ်အုတ်တလင်းချောင်းတွင်ရှိသည့်ကျေးရွာ3ရွာကအသက်မပြည့်သည့်ကလေးသူငယ်များအပါအဝင်လူငယ်30ကျော်ကို Khmer People Front KPF ဟုခေါ်သောလက်နက်ကိုင်အဖွဲ့အစည်းတစ်ခုကအတင်းအဓမ္မဖမ်းဆီးခေါ်ဆောင်သွားကြောင်းသိရသည်ဇွန်လ2ရက်နေ့ညသန်းခေါင်ရန်အချိန်တွင် Khmer People Front KPF တပ်ဖွဲ့ကပလောဝမြို့နယ်အုတ်တလင်းချောင်းရှိစက်တလိုင်ဝကျေးရွာမှ6ဦးတာယာကုန်းကျေးရွာမှ20ဦးနှင့်ကျောက်ပလင်ကျေးရွာမှ10ဦးစုစုပေါင်း36ဦးတို့ကိုဖမ်းဆီးခေါ်ဆောင်သွားကြောင်းဒေသခံများကပြောသည်အုတ်တလင်းချောင်းကရွာ3ရွာဖြစ်တဲ့စက်တလိုင်ဝတာယာကုန်းကျောက်ပလင်ရွာတွေကလူငယ်30ကျော်ကိုဖမ်းဆီးသွားတာဖြစ်တယ်အသက်မပြည့်တဲ့ကလေးတွေလည်းပါသွားတယ်ရွာမှာရှိတဲ့လူငယ်တွေရောအသက်မပြည့်တဲ့ကလေးတွေရောအသက်ပြည့်တဲ့သူတွေရောစည်ရင်းတွေလည်းအကုန်လုံးယူသွားတယ်နောက်ထပ်လည်းအခုမခေါ်သေးပဲနာမည်စည်းမှာပါတဲ့သူတွေကိုသူတို့ကလာခေါ်အောင်မယ်လို့ပြောတယ်ဖမ်းတဲ့အဖွဲ့အစည်းကအဖွဲ့အစည်းအသစ်ဖြစ်တယ်အရင်ရှိပြီးသား CDF CNE AA တွေမဟုတ်ဘူးနောက်မှပေါ်လာတဲ့အဖွဲ့အစည်းအသစ်ဖြစ်တဲ့ KPF လို့တော့သိရတယ်လို့ဒေသခံတူကကွန်မြူနတီသို့ပြောသည်နောက်ထပ်ဒေသခံတူကလည်းသူတို့ကညတကောင်ရံမှာတအိမ်တက်ဆင်းလာခေါ်ကြတာအခုလက်ရှိမှာထွက်ပြေးမှဆိုရင်လည်းထွက်ပြေးလို့မရဘူးထွက်ပြေးရင်မိဘတွေကိုခေါ်မယ်လို့ပြောတယ်သူတို့ကဘယ်လိုပြောလဲဆိုတော့မင်းတို့တွေထွက်မပြေးနဲ့အခုစည်ရင်ယူထားတဲ့လူငယ်တွေထွက်ပြေးရင်တော့ဂျန်တဲ့မိဘတွေကိုဖမ်းခေါ်မှာပဲ AA တွေနဲ့ CDF တွေကိုလည်းတောင်းမပြောနဲ့လို့ပြောတယ်ဟုပြောသည်
KPF တပ်ဖွဲ့ဝင်များသည်လက်နက်များကင်ဆောင်၍ချေးရွာ300အတွင်းရှိလူနေအိမ်များတွင်တအိမ်တက်တအိမ်ဆင်းစည်ရင်းကောက်ပြီးလူငယ်များကိုဖမ်းဆီးခေါ်ဆောင်သွားကြောင်းဒေသခံများကပြောသည်Khmer People Front KPF တပ်ဖွဲ့သည်2025ခုနှစ်ဇူလိုင်လပထမပတ်ထဲတွင်ဖွဲ့စည်းခဲ့သည့်လက်နက်ကိုင်ဖွဲ့စည်းတစ်ခုဖြစ်ပြီးနိုင်ငံရေးပိုင်းကို Khmer National Congress Party KNCP အမည်ဖြင့်ဦးဆောင်ရပ်တည်နေသည့်အဖွဲ့အစည်းဖြစ်ကြောင်းသိရသည်ချင်းပြည်ဟာခါမြို့နယ်နှင့်ထန်တလန်မြို့နယ်ကြားရှိအော်တိုတောင်အနီးဝန်းကျင်ကိုယနေ့ဇွန်လ9ရက်နေ့နေ့လယ်ပိုင်းတွင်ဂျမ်ဘတ်စစ်တပ်ကလေကြောင်းဖြင့်ပုံကျဲတိုက်ခိုက်သွားကြောင်းစီရေးသတင်းရင်းမြစ်ကသိရသည်ဟာခါထန်တလန်လမ်းပိုင်းတွင်တည်ရှိသည့်အော်တိုတောင်သည်စီရေးအရာအချက်ချကျသောတောင်ကုန်းတစ်ခုဖြစ်ပြီးယနေ့နေ့လယ်ပိုင်း12နာရီမှ12:30မိနစ်တွင်ဂျမ်ဘတ်စစ်တပ်က Jet Fighter ဖြင့်5ကြိမ်ပုံကျဲတိုက်ခိုက်သွားခြင်းဖြစ်ကြောင်းသတင်းရင်းမြစ်ကပြောသည်ဤပုံကျဲတိုက်ခိုက်မှုကြောင့်အထိခိုက်မရှိကြောင်းသိရသည်အိန္ဒိယနိုင်ငံမီဇိုရမ်ပြည်နယ်အိုက်ဇောမြို့တွင်ကျောင်းတက်နေသည့်ဇိုတုံချင်းလူငယ်သူသည်ဇွန်လ6ရက်နေ့တွင်မတော်တဆယင်းနှင့်တိတ်ဆုံးသွားကြောင်းသိရသည်ယင်းနှင့်တိတ်ဆုံးခဲ့သူမှာချင်းပြည်နယ်မတူပီမြို့ပေါ်တွင်နေထိုင်သည့်အုပ်ချုပ်ရေးမှူးဟောင်းဦးအောင်ထန်းရွှေ၏သားဖြစ်ပြီးအသက်23နှစ်အရွယ်စလိုင်းဖူးဖာဖြစ်သည်သူသည်အိုက်ဇောမြို့တွင်နိုင်ငံရေးသိပ္ပံဘာသာရပ်ဖြင့်တက္ကသိုလ်နောက်ဆုံးနှစ်တက်ရောက်ပညာသင်ကြားနေကမော်လ်ပူးရှိအဆောင်တစ်ခုတွင်နေထိုင်သူဖြစ်ကြောင်းသိရသည်ဇွန်လ6ရက်နေ့ညနေ4နာရီခန့်တွင်စလိုင်းဖူးဖာသည်တငယ်ချင်းများနှင့်အတူလုံးဝအပန်းဖြေစခန်း picnic spot သို့ရောက်ရှိနေစဉ်တငယ်ချင်းများနှင့်အတူရေကူးရမှမတော်တဆရေနစ်ခဲ့ခြင်းဖြစ်ပြီးည9နာရီခန့်တွင်သူ၏ရုပ်အလောင်းကိုကယ်ဆယ်ရေးအဖွဲ့ကရှာဖွေကပြန်လည်ဆယ်ယူနိုင်ခဲ့သည်စလိုင်းဖူဖာ၏ရုပ်အလောင်းကိုယမန်နေ့ည7:00နာရီဝန်းကျင်တွင်သူ၏မိဘဆွေမျိုးများရှိရာဇိုတုံဒေသသို့ပြန်လည်တည်ယူသွားပြီဖြစ်ကြောင်းသိရသည်ကြည့်ရှုနားဆင်ပေးတဲ့အတွက်ကျေးဇူးထူးတင်ရှိပါတယ်ကျွန်တော်သောမတ်ပါ